Vivo V20 Pro ကိုအိန္ဒိယတွင်ဒီဇင်ဘာ2ရက်နေ့မိတ်ဆက်မည်။အနီရောင် Note 20နဲ့အဖြူရောင် Galaxy Z Flip 5G တို့ United States မှာစတင်ရောင်းချတော့မယ်ဆိုတဲ့သတင်း။ Samsung အနေနဲ့လာမယ့်နှစ်တွင်မှာ Try 14 ဖုန်းတွေကိုထုတ်လုပ်လာရမှာလား။ ZTE ရဲ့ Wi-Fi Lite ကဘယ်လိုအနေထားတွေရှိလဲ။ဒီတစ်ပတ်ပရိုဂရမ်ဒီမှာတော့ကျွန်တော်တို့မတင်ဆက်တာကြာပြီဖြစ်တဲ့သတင်းစီစဉ်လေးကိုပြန်လည်တင်ဆက်ပေးချင်ပါတယ်။ဒီကနေ့အတွက်ကတော့စိတ်ဝင်စားစရာအကောင်းဆုံးသတင်းလေးပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ပထမဆုံးသတင်းအနေနဲ့ကတော့ Vivo အနေနဲ့ V20 Pro ကိုအိန္ဒိယမှာဒီဇင်ဘာ2ရက်နေ့မှာမိတ်ဆက်လာရမယ်ဆိုတဲ့သတင်းပါ။ Vivo ဟာဆိုရင် V20 Series ရဲ့ Pro Version ကိုစင်းနှုန်းအဖြစ်အိန္ဒိယ UP 29,990 နဲ့ရောင်းချသွားမယ်လို့ကြေညာခဲ့ပါတယ်။၎င်း V20 Pro မှာဆိုလို့ရှိရင် Shape Selfie Camera မှာ 44 Megapixel တစ်လုံးနဲ့ 8 Megapixel Wide Angle ကိုထည့်သွင်းပေးထားမှာဖြစ်ပါတယ်။ဒါအပြင်မှာ V20 Pro မှာလည်း V20 လိုမျိုးပဲ Notch ကိုဆက်လက်အသုံးပြုထားမယ်လို့သိရပါတယ်ခင်ဗျာ။ Shape မျက်နှာပြင်မှာတော့ 6.44 inch အကျယ်ရှိတဲ့ AMOLED Display ကိုအသုံးပြုထားပြီး 4000 mAh Battery နဲ့ 33W Fast Charging ကိုဆက်လက်အသုံးပြုထားမယ်လို့သိရှိရပါတယ်။ဒီရသတင်းကတော့ Samsung အနေနဲ့အနီရောင် Note 20နဲ့အဖြူရောင် Z Flip 5G တို့ United States မှာကြေညာခဲ့ရတဲ့ဆိုတဲ့သတင်းမှာ Samsung အောင်ဆိုလို့ရှိရင်သူတို့ရဲ့ Galaxy Note 20 5G ကိုလွန်ခဲ့တဲ့ October လမှာကြေညာခဲ့ပြီးတော့ဒီခုအခါမှာဆိုလို့ရှိရင် Note 20ရဲ့အရောင်အသစ်တစ်ခုဖြစ်တဲ့အနီရောင်ကိုပါရွေးချယ်ဝယ်ယူနိုင်တော့မယ်လို့သိရှိရပါတယ်။အလားတူပဲ Galaxy Z Flip ရဲ့အရောင်အသစ်ဖြစ်တဲ့အဖြူရောင်ကိုလည်း United States မှာဒီဇင်ဘာ9ရက်နေ့ကနေစတင်ပြီးတော့ဝယ်ယူနိုင်တော့မယ်လို့သိရှိရပါတယ်။ Samsung အနေနဲ့လည်းနောက်ထပ်စိတ်ဝင်စားစရာကောင်းတဲ့အရောင်အသစ်တွေကိုဆက်လက်ထုတ်လုပ်သွားအောင်မယ်လို့သိရှိရပါခင်ဗျာ။တမုံမြောက်တရင်ကတော့ Samsung အနေနဲ့လာမယ့်နှစ်တွေမှာ Try 14 ဖုန်းတွေကိုထုတ်လုပ်လာရမှာလား။ကိုရီးယားနိုင်ငံရဲ့ Samsung Display ဆိုတဲ့ website မှာဆိုရင် Samsung ရဲ့အနာဂတ် Try 14 ဖုန်းတွေရဲ့ webtoon ကိုဖော်ပြထားခဲ့တာတွေ့ရှိခဲ့ရပါတယ်။ prototype လို့ပြောလို့မရသေးပေမဲ့တော်တော်ကြီးကိုဖြစ်နိုင်ချေရှိတဲ့ foldable phone မျိုးစက်တစ်ခုဖြစ်လာနိုင်မှာပါ။၎င်းဖုန်းမှာဆိုလို့ရှိရင် Galaxy Z Fold 2လိုမျိုးမှာအောက်ဖက်မျက်နှာပြင်ရနေပြီးတော့အဖို display တစ်ခုအနေနဲ့ထပ်ထည့်ပေးထားရတဲ့အတွက် keyboard တွေတီးတန့် display လုံးမလား laptop လိုမျိုး stand display သုံးမလားဆိုတဲ့ဒီပညာတွေကို Samsung အနေနဲ့လာမယ့်ရှင်းနှစ်တွေမှာမိတ်ဆက်လာရောမလားဆိုတာကတော့ကျွန်တော်တို့တူတူစောင့်ကြည့်ကြအောင်မှာဖြစ်ပါတယ်။နောက်ဆုံးသတင်းအနေနဲ့ကတော့ ZTE Watch Lite ရဲ့ specification တွေပါ ZTE ရဲ့ Watch Lite မျက်နှာပြင်မှာဆိုလို့ရှိရင်တော့ 1.3 inch TFT LCD အမျိုးအစား display panel ကိုအသုံးပြုပေးထားပြီးတော့Watch ရဲ့အလေးစိတ်မှာဆိုလို့ရှိရင်တော့ 35g ပဲရှိမှာဖြစ်ပါတယ်။ ZTE Watch Lite မှာဆိုလို့ရှိရင် IP68 rating 24 hour heart rate tracker နဲ့ပါဝင်မှာဖြစ်ပါတယ်။ Battery life အနေနဲ့ကတော့စနေရက်ကနေ21ရက်အထိအထားခံမယ်လို့သိရှိရပါတယ်ခင်ဗျ။ ZTE Watch Lite ရဲ့ဈေးနှုန်းကတော့ American Dollar 35 ကျပ်သာကျတင်မှာဖြစ်ပါတယ်။စတင်ရောင်းချမယ့်ရက်ကိုတော့အတိအကျမသိရသေးပေမဲ့တရုတ်နိုင်ငံရဲ့ဖော်ပြချက်တွေအရဒီဇင်ဘာ3ရက်နေ့မှာစတင်ရောင်းချမယ်လို့ခန့်မှန်းသိရှိရပါတယ်။ကျွန်တော်ကတော့ Yanflow ရဲ့အတန်းစီစဉ်တင်ဆက်သူလွန်ဖြူပါ။